US dollar 1.8 million လောက်ထိပေးထားတဲ့ international ပြိုင်ပွဲတစ်ခုမှာကျွန်တော်တို့ရဲ့မြန်မာကိုစားပြုအသင်းအနေနဲ့ Dry Mic အနေနဲ့ဖိတ်ခေါ်ခြင်းခံထားရပါတယ်။ဆိုတော့အဲ့ဒါဘာပြိုင်ပွဲလဲဆိုတော့ Esport Nation Cup ဆိုရဲကျွန်တော်တို့ဒါ international ပြိုင်ပွဲပဲဖြစ်ပါတယ်။ဆိုတော့အားလုံးပဲမင်္ဂလာပါ Caster Bell ပေးရနေကြိုဆိုပါတယ်။ကျွန်တော်ဒီဗီဒီယိုမှာဒီ Esport Nation Cup ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ဒါနည်းနည်းလေးပြောပြသွားမယ်ပေါ့နော်။အဲ့တော့ Esport Nation Cup ကိုကျွန်တော်တို့ဘယ်ကနေပြီးတော့ကျင်းပပေးမှာလဲဆိုတော့ Saudi Arabia နိုင်ငံ Riyadh မြို့မှာကျင်းပပေးသွားမှာပေါ့နော်ကျွန်တော်တို့ဒီရှေ့မှာဟို MSC လောက်ခဲ့တဲ့ဒါ EWC ကနေပြီးတော့ပဲသူတို့ကျင်းပပေးမှာဗျာ price pool ကလည်းမြင့်တယ်ပြီးတော့ကျွန်တော်တို့ထူးခြားတာကကျွန်တော်တို့မြန်မာကိုစားပြုအသင်းအနေနဲ့အသင်းတစ်သင်းနဲ့က player တွေပဲတွားပြိုင်ရမှာမဟုတ်ပဲねကျွန်တော်တို့အသင်း2သင်း3သင်းလောက်က player တွေပေါင်းပြီးတော့ကျွန်တော်တို့ဒီပြိုင်ပွဲကတွားပြိုင်ရမယ်ပွဲပေါ့နော်ကျွန်တော်တို့မြန်မာအသင်းမှာပထမဆုံးအနေနဲ့ဘယ်သူတွေပါမလဲဆိုလို့ရှိရင်ဒါရန်ကုန် Gladiators ကရှင်းပါမယ်ပြီးသွားလို့ရှိရင်ဟန်ပါမယ်ဘလင့်လည်းပါမယ်ဗျတော်တော်လေးတော့မိုက်ပါတယ်ပြီးတော့ကျွန်တော်တို့နီးပြ Code March လည်းကျွန်တော်တို့ပါလိမ့်မယ်ပြီးသွားရင်တော့နောက်ထပ်သတင်းက Medici ကဒီနီကိုဘိုရဲအလီတာဒီ၃ယောက်ကိုလည်းကျွန်တော်တို့ဒါထပ်ပြီးတော့ ENC အတွက်ခေါ်ရတယ်နောက်ဆုံးတစ်ယောက်အနေနဲ့ကတော့ဒါ Wyvern Esport မှာကျွန်တော်တို့ဆော့ခဲ့တဲ့နောက်ဆုံးဆော့ထားတဲ့ဒါ Risen Leo လည်းဒါနိုင်ငံလူရေးစဉ်ပွဲအတွက်ရွေးချယ်တာလေးတွေ့ရတယ်ပေါ့နော်ဆိုတော့ဒီပြိုင်ပွဲမှာဘာလို့အသင်းတွေက2သင်း3သင်းလောက်က player တွေကတွားစုပြီးဆော့ရတာလဲဆိုတော့ဒီပြိုင်ပွဲရဲ့သူတို့ rule ကအဲ့လို organization တစ်ခုတည်းကအသင်းတစ်ခုတည်းကကျွန်တော် player တွေလာပြိုင်လို့မရဘူးဗျာအဓိကဒီနိုင်ငံကိုစားပြုပွဲပုံစံမျိုးဒါတွားပြီးတော့ဆော့ရမှာပေါ့နော်ဆိုတော့ပြိုင်ပွဲကျင်းပအောင်မဲ့ကျွန်တော် timeline ကတော့လာမဲ့ဒီ17လပိုင်း23ရက်နေ့ကနေ29ရက်နေ့အတွင်းမှာကျွန်တော် offline အနေနဲ့တွားပြီးတော့ဒါ Riyadh မြို့မှာဆော့ရမှာပေါ့ဗျာပြောရမယ်ဆိုလို့ရှိရင်ဒီပြိုင်ပွဲက price pool လည်းများတယ် Dry Mic အနေနဲ့ကဖိတ်ခေါ်ခြင်းခံထားရတာကျွန်တော်တို့ total 16နိုင်ငံတောင်မှရှိတယ်ဗျကျွန်တော်တို့ဒီအရှေ့တောင်အာရှ region တွေကဆိုလို့ရှိရင်တော့ပုံမှန်အင်အားကြီးနိုင်ငံတွေဖြစ်ကြတဲ့ဒါ Indo, Philippines, Malay, Cambodia, Singapore အစရှိတဲ့ပြည့်ဒီလို region တွေလည်းပါတယ်တခြား Europe ဘက်ကကျွန်တော်အသင်းတွေတော်တော်များများလည်းပါတယ်16သင်းနဲ့လားဆိုတော့မဟုတ်ဘူးဗျ16သင်းကကျွန်တော် Dry Mic အသင်းပဲပြီးတော့နောက်ထပ်16သင်းအပြင်နောက်ထပ်16သင်းက qualifier ကနေတက်လာအောင်ပါဗျာကျွန်တော်ပြောရမယ်ဆို total 32သင်းဖြစ်သွားမှာပေါ့32သင်းကိုတို့ကဒီ group 4ခုခွဲပြီးတော့တသင်းကိုgroup တစ်ခုကိုကျွန်တော်10သင်းပုံစံမျိုးနဲ့ group 4ခုခွဲပြီးတော့တို့တွေစပြီးတော့ဒီပြိုင်ပွဲကတော့ရှင်ပြိုင်သွားဖို့တော့ရှိပါတယ်အဲ့တော့ပြောချင်တာကတော့ဒီ tournament ဒီဟိုဘယ်လိုပြောမလဲ price pool ကလည်းများတယ်များတော့မှကျွန်တော်တို့ဒီ M series တွေဘာတွေထက်ကိုများတယ်ပေါ့နော်အဲ့တော့အဓိကဒီပြိုင်ပွဲကိုကျင်းပပေးတာကလည်းကျွန်တော်ပြောသလိုပဲဒီ MSC ပြီးခဲ့တဲ့ကျွန်တော် MSC ကျင်းပသွားတဲ့EWC အဖွဲ့အစည်းကနေပြီးတော့ပဲကျင်းပပေးတာဖြစ်တဲ့အတွက်ပြိုင်ပွဲကလည်းတော်တော်လေးမိုက်မယ်လို့တော့ထင်ပါတယ်ကျွန်တော်တို့ဒီ M8 မလာခင်မှာ M8 ကကျွန်တော်12လပိုင်းကြော်လောက်မှလာမယ်ထင်တယ်ဆိုတော့ M8 မလာခင်မှာကျွန်တော်ဒီ17လပိုင်းထဲမှာကျွန်တော်ရဲ့မြန်မာကိုစားပြုအသင်းပွဲစဉ်တွေကိုအားပေးလို့ရပါသေးတယ်ဆိုတော့အဓိကပြောချင်တာပါပြီးတော့နောက်တစ်ခုရှိတာဒီလိုမျိုး player တွေ2သင်း3သင်းဖွဲ့ထားတယ်ဆိုတဲ့အချိန်မှာကျွန်တော်ရဲ့မြန်မာအသင်းရဲ့ performance lesson mind တွေရတယ်ဘယ်လိုမျိုးထွက်လာမလဲဆိုတော့စောင့်ကြည့်ရမယ်ပြီးတော့အလီတာပေါ့လေအလီတာရဲ့ပြည်သက်တွေရှိရဆိုလို့ရှိရင်လေသူရှေ့မှာဒီ AI Esport နဲ့ China ပွဲတစ်ပွဲကို international သွားဆော့ထားတယ်ဆိုပေမဲ့အဲ့ပွဲကအဲ့လောက်ကြီးတော့မဟုတ်ဘူးဗျာအားလုံးလည်းသိမယ်ထင်တယ်အဲ့တော့ဒီတစ်ခေါက်ကတော့အလီတာအတွက် international မှာအတွေ့အကြုံကောင်းနေရမယ်ပွဲတစ်ခုလို့လည်းပြောလို့ရတယ်ဒီလိုအသင်းတွေကျွန်တော်တို့ပေါင်းဆက်ထားရဲဆိုတဲ့အချိန်မှာလည်းကျွန်တော်တို့ရဲ့မြန်မာအသင်းအနေနဲ့ဘယ်လိုမျိုးရလက်တွေဖြစ်လာမလဲဆိုတာလည်းစိတ်ဝင်စားဖို့တော့ကောင်းပါတယ်အဲ့တော့တခြားအသင်းတွေလည်းအများကြီးပါတယ်မြန်မာပွဲကြည့်ကျင်နေဆိုတဲ့ညီကိုတွေအတွက်ကကျွန်တော်ကဒီပွဲအကြောင်းလေးကိုဒီဗီဒီယိုမှာအဓိကဒါပြီးတော့ပြောပြပေးတာပဲဖြစ်ပါတယ်ဒီပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိကျင်နေဆိုလို့ရှိရင်လည်းMESS ရဲ့ Facebook page မှာဒီကျွန်တော်တို့မြန်မာအသင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေတောက်လျှောက်သူတို့သင်ပေးသွားဖို့ရှိရထင်ပါတယ်ဒီအဲ့ page မှာလည်းသွားပြီးတော့ကြည့်လို့ရတယ်ပြိုင်ပွဲနေလို့ရှိရင်လည်းကျွန်တော် page ကနေပြီးတော့ထပ်ပြီးမြန်မာအသင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသင်ဆက်ပေးသွားပါအောင်မယ်လို့ပြောရင်းနဲ့ဆိုတော့ဗီဒီယိုလေးကတော့လောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါ